နေချင်းရွယ်မင်းကလေးမှာအဖြစ်ချင်ဆုံးဆူတောင်းကိုပြောပါဆိုရင်ဒီနေ့တိုင်းမလို့ချင်တဲ့အမင်းရော်ချင်းတွေကိုတားဆီးပေးမယ်ပြုံးမြင့်ချင်ပါပဲနေချင်းစိတ်ပူပါဦးနေချင်းဖြစ်ဤတော့တယ်လေဒါကြောင့်ဆူတောင်းနေနေတိုင်းပြည့်နေရပေါ့ဆူတောင်းစရာမလိုပဲပြုံးမြင့်ချင်တွေကိုအသက်တစ်ဖက်မွေးဖွားပေးမယ် Nature Fit E Hello အားလုံးမင်္ဂလာပါရှင်ကျွန်တော်ကတော့ဝင်းမြင့်သားမှာရန်ကုန် MY Heart Page ကပါရှင်လုပ်ငန်းဝင်တဲမှာနေတဲ့အမျိုးသမီးပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်ပေါ့နော်ဝန်စားစင်ရနေထိုင်မှုဆိုတာလုပ်ငန်းဝင်ဘလို့လုပ်ငန်းဝင်လဲဆိုတာအရေးကြီးတယ်ပေါ့ဥပမာဟို construction ဆောက်လို့ရေးမှလုပ်တဲ့လူတွေဆိုလို့ရှိရင်ဆောက်လို့ရေးအနေအထားနဲ့လုံခြုံတဲ့ဖဏတ်တွေစီရမယ်လုံခြုံတဲ့အုပ်ထုပ်ဆောင်ရမယ်လုံခြုံတဲ့ဒီမျက်နှာမှာအုပ်တဲ့ဟာတွေလိုအပ်တဲ့လူတွေဆိုလည်းအုပ်တဲ့ဟာတွေလိုအပ်တာကိုတိတိကျကျကိုကလိုက်နာရမယ်အထူးသဖြင့်ဒီလိုလူမျိုးဆိုတာဒါစက်မှိုင်းနဲ့ပတ်သက်တယ်ဒါတွေကိုတိကျလိုက်နာရမယ်ဟိုဒီဒါကတော့အလုပ်ခွင်လိုအပ်တဲ့ဟာအဲဥပမာကိုကဒီယုံထဲမှာအလုပ်လုပ်တယ်ယုံထဲမှာအလုပ်လုပ်တယ်ဆိုလို့ရှင်လဲကိုကဘယ်လိုမျိုးနေထိုင်မလဲအဝတ်အစားဆိုလို့ရှင်လဲအားလုံးရဲ့မျက်စိပတာရဖြစ်အောင်အားလုံးနဲ့လိုက်ရောညီတွေဖြစ်အောင်ကိုကလုံလုံချုံချုံရဲ့ပြီးလို့ရှင်တတ်တတ်ရက်ရက်မိမှုတေးချတိုက်ပြီးဝတ်တယ်နဲ့အာဗမာအင်ကြီးဆိုလဲဗမာအင်ကြီးကောင်းကောင်းတတ်တတ်ရက်ရက်ဝတ်တယ်နဲ့ကိုဒီတခြား uniform ဆိုလို့ရှင်လဲ uniform လေးကိုကိုကမှန်မှန်လေးလျှော်ဖွင့်မယ်မိမှုလေးတေးချတိုက်ဝင်မယ်ဆိုလို့ရှင်ဒါဟာကိုကအပေါ်ပိုင်းအဝတ်အစားနဲ့ကိုကတတ်တတ်ရက်ရက်နဲ့လှပရတဲ့လူတစ်ယောက်ဖြစ်နေပြီပြီးရခါကြလို့ရှင်တကူရတန်ရှင်းမှုလဲလုပ်ရမယ်ဘာဆိုတော့ယုံထဲမှာနေတဲ့အခါမှာကိုကလူတွေအားလုံးနဲ့အတူတူလက်ပေါင်းတတိနေတဲ့အခါမှာကိုရဲ့ကိုခန္ဓာကနေထွက်တဲ့အနံ့တွေကသူများတွေအတွက်အနှောက်အယှက်ဖြစ်တတ်ပါတယ်အဲ့တော့ကိုကကိုရဲ့ပတ်ဝန်းကျင်မှာအနှောက်အယှက်မဖြစ်အောင်ကိုကဒီလိုမျိုးဒီကိုခန္ဓာကနေထွက်တဲ့အနံ့စိုးတွေမထွက်အောင်လဲဂရုဒီဇိုင်းနဲ့ပြင်ဆင်ပေးရပါမယ်ပြီးတော့နောက်တစ်ခုကအထူးသဖြင့် main ကလေးတွေဆိုလို့ရှိရင်အာသပင်စိုးတဲ့အခါမှာတကယ်ဒီယုံကိုရဲ့အလုပ်ကတကယ်ဒီလိုမျိုးအယုံနဲ့လောက်ရတဲ့ corporation ကိုခေါ်တဲ့ဒီလိုအယုံအကြီးကြီးမှာလောက်တယ်ဆိုလို့ရှိရင်သပင်အယောင်တွေကိုစိုးတာကိုသတိထားစေချင်ပါတယ်ပြီးတဲ့အခါကျရင်ယုံထဲမှာသွာလာနေထိုင်နေတဲ့အမျိုးသမီးတွေများသောအားဖြင့်ကသပင်ရှည်တဲ့အမျိုးသမီးတွေဆိုလို့ရှိရင်သပင်ကိုတတ်တတ်ရရနဲ့စီးထားတင်ပါတယ်ဘာဖြစ်လို့လဲဆိုတော့တကယ် international standard အရာဆိုလို့ရှိရင်သပင်ဖားလာနေသွားပြီးတော့ရှောက်သွားနေတဲ့အခါမှာကိုယ့်ရဲ့ပတ်ဝန်းကျင်ရလူတွေကိုကိုယ့်သပင်နဲ့ထိမိတဲ့အခါမှာဒါဟာရိုင်းနဲ့အသွင်ကိုဆောင်ပါတယ်အဲ့ဒါကြောင့်မလို့သပင်ရှည်တဲ့အမျိုးသမီးတွေဆိုလို့ရှိရင်သပင်ကိုစီးထားမယ်ကျစ်စမီးကျစ်ထားမယ်ဒီလိုမျိုးတတ်တတ်ရရနဲ့သပင်ကိုထိမ့်သိမ့်တတ်ပါတယ်ဟိုအထူးသဖြင့်မှမြန်မာပြည်မှာဆိုလို့ရှိရင်မြန်မာအမျိုးသမီးတော်တော်များများကသပင်ရှည်ထားတာများပါတယ်သပင်ရှည်ထားတာနဲ့ဒီသဘင်အရှိကိုကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာတတ်တတ်ရရမထားတာဟာကိုယ့်ရဲ့ဥပဒေကိုလည်းကျဆင်းစေပါတယ်ပြီးတော့ကိုယ့်ရဲ့တကူရင်မှာလည်းတတ်တတ်ရရဖြစ်တယ်လို့မထင်ရပါဘူးအဲ့ဒါကြောင့်မလို့အထူးသဖြင့် uniform နဲ့ဝတ်တဲ့အမျိုးသမီးတွေဆိုသဘင်ကိုတတ်တတ်ရရထားတဲ့ပြီးတော့အမျိုးသားတွေဆိုလို့ရှိရင်လည်းသဘင်ကိုတတ်တတ်ရရနဲ့တူတူကပ်ကပ်ညှက်ပြီးတော့တတ်တတ်ရရနေသင့်ပါတယ်နောက်တစ်ခုကကြတော့လက်သေးပါဒီကိုအလုပ်ခွင်မှာနေတဲ့လူတွေအလုပ်ခွင်ထဲမှာသွားလာလှုပ်ရှားနေတဲ့လူတွေဟိုဒီလိုမျိုး construction တွေပါတယ်အပိုင်းကလွဲလို့ပေါ့နော်ဘယ်လိုပဲဖြစ်ဖြစ် marketing ပဲဖြစ်ဖြစ် office လို့အလုပ်ပဲဖြစ်ဖြစ်ဈေးရုံလုပ်ပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်အလုပ်ခွင်ထဲမှာနေတဲ့အမျိုးသမီးတွေတော်တော်များများကလက်သေးအရှိတွေကိုရှောင်တတ်ပါတယ်လက်သေးအရှိကိုရှောင်တတ်နေဆိုတာကဒါဟိုလုတ်ခွင်ထဲမှာလက်သေးအရှိနဲ့လည်းဘလို့မှအဆင်မပြေပါဘူးပြီးတော့လက်သေးအရှိကြီးတွေတချောင်းလိုတချောင်းရှိဖြစ်နေတယ်လက်သေးကြားထဲမှာကြီးဝင်နေတယ်ဆိုတာကကြည့်ရတဲ့အခါမှာအရန်ကိုကိုယ့်အတွက်ဥပဒေကိုအရန်ကျဆင်းစေတယ်ပြီးတော့ကိုယ့်ရဲ့ယာတူးအနေအထားနဲ့လည်းဒီလိုမျိုးဟာတွေကကိုယ့်ရဲ့ယာတူးအနေအထားကိုအာဟိုထင်ဟပ်ပြသစေတဲ့အကျင့်ကောင်းတွေမဟုတ်ပါဘူးအဲ့ဒါကြောင့်မလို့မိန်းကလေးပဲဖြစ်ဖြစ်ယောက်ျားလေးပဲဖြစ်ဖြစ်လက်သေးကိုတည်တည်ကြာကြာတတ်တတ်ရရတတ်တတ်ရှင်းရှင်းတတ်ရှင်းစေချင်အောင်ထားတဲ့ ਨੇ တကယ်လို့လက်သေးထားမယ်ဆိုလို့ရှိရင်လည်းမတုံလို့မရှင်လို့အနေထားလေးတွေမှာလက်သေးနီစိုးတက်ပါတယ်ဘာဖြစ်လို့လဲဆိုတော့လက်သေးကိုအရှိထားပြီးတော့လက်သေးတစ်ခုတည်းအရာမစိုးထားဘဲနဲ့ထားတဲ့လက်သေးကနိုင်ငံတကာဒီဟိုဒီ office ethic ထဲမှာပေါ့နော်တိတ်ပြီးတော့အကျုံးမဝင်ပါဘူးတကယ်အမှန်တမ်းပြောလို့ရှိရင်တော့ဒီလိုမျိုးဟာတွေကစီမင်းစည်းကမ်းနဲ့ရေးထားတာရှိသလားဆိုလို့ရှိရင်တော့ဘယ်သူမှတော့ဒီကဘာသုံးဆိုပြီးတော့ရေးထားတဲ့ဟာမျိုးတော့မရှိပါဘူးဒါပေမဲ့လည်းဒီကဘာလုံးလက္ခဏာကတော့တတ်တတ်ရက်ရက်တန်တန်ရှင်းရှင်းနေထိုင်တာကိုလက္ခဏာဖြစ်တဲ့အတွက်ကြောင့်မဟုတ်လို့ကိုယ့်ရဲ့အဝတ်အစားအနေအထိုင်ကတတ်တတ်ရရဖြစ်တဲ့နဲ့ဥပမာဒီ uniform တွေပါတယ်မဝတ်ရတဲ့ယုံဆိုလို့ရှိရင်လေယုံကိုသွားတဲ့အခါမှာကိုယ့်ရဲ့ t-shirt ကစလုံးကြီးတို့
ပြီးလို့ရှိရင် Hello Kitty တွေရှိနေတာတော့ကတ်တုန်းပုံစံကြီးတွေနဲ့ဝတ်သွားတာလို့ဆိုတာကအဆင်မပြေလာပါဘူး။ပြီးတော့ကိုကအလုံသွားတဲ့အခါမှာတစ်ချိန်လုံးသွားလာလှုပ်ရှားနေရမယ်ဆိုလို့ရှိရင်ဝတ်တဲ့ထမင်းကလုံခြုံမှုရှိလား။ဒါမှမဟုတ်လို့ရှိရင်လည်းဘောင်းမီနဲ့ဝတ်မှလုံခြုံမှာလား။လုံခြုံမှုလည်းသတိထားရမယ်။ပြီးတဲ့အခါကျရင်သွားလာလှုပ်ရှားတဲ့အခါမှာကိုဝတ်တဲ့အဝတ်အစားကိုရဲ့သွားလာလှုပ်ရှားမှုကိုအတားအဆီးဖြစ်စေတဲ့ဟာမျိုးလည်းမဖြစ်စေရဘူး။ပြီးတော့လုပ်ငန်းဝင်ဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့တွေကလုပ်ငန်းဝင်သွားတဲ့အခါမှာ fashion show လျှောက်တာမဟုတ်ဘူးလေ။အဲ့တော့လုပ်ငန်းဝင်သွားတဲ့အခါမှာလုပ်ငန်းဝင်နဲ့အဝင်ခွင့်ကြဖြစ်တဲ့အဝတ်အစားမျိုးကိုတတ်တတ်ရရတတ်နတ်ရရဝတ်စားစင်ရမှာတကယ်လို့ကိုယ့်ရဲ့ fashion sense လေးတွေကိုယ့်ရဲ့အလားအပါကြိုက်တဲ့ဟာလေးတွေကိုပေါ်ပြခြင်းနဲ့ဆိုလို့ရှိရင်ကိုယ့်ရဲ့ကိုယ်ပိုင်အခြေအနေရှိပါတယ်။အဲ့ဒီအခြေအနေမှာကိုယ့်ရဲ့လွတ်လွတ်လပ်လပ်နဲ့ပေါ်ပြလို့ရတဲ့ fashion တွေပေါ်ပြလို့ရတဲ့ကိုယ့်ရဲ့ makeup တွေဝတ်စားစင်ရမှုတွေကိုလွတ်လွတ်လပ်လပ်နဲ့ပေါ်ပြပါ။ဒါပေမဲ့အလုပ်ခွင်ထဲမှာဆိုလို့ရှိရင်တော့ကိုယ်ဒီအလုပ်လုပ်နေတဲ့လူတစ်ယောက်ဖြစ်တဲ့အတွက်ကြောင့်မလို့ဥပမာပြောရလို့ရှိရင်စစ်တပ်ထဲမှာနေရင်စီ uniform ဝတ်ရတယ်။ဒီအလုပ်ထဲတော့အဲဒီ uniform ဝတ်ရတယ်ဆိုတာကဒါဟာကိုယ့်ရဲ့စာဝတ်နေရေးကိုအဓိကဖြည့်ရှင်းတဲ့နေရာမှာကိုကဒီအလုပ်ကိုကိုကအလေးပေးပါတယ်ဒီအလုပ်ကကိုယ့်အတွက်အရေးကြီးပါတယ်ဒီအလုပ်မှာကိုကတန်ဖိုးရှိတဲ့လူတစ်ယောက်ဖြစ်ပါတယ်ဆိုတာကိုဖော်ပြဖို့ကတန်တန်ရှင်းရှင်းတတ်တတ်ရရနေထိုင်ဖို့ဆိုတာအဓိကအရေးကြီးတယ်ဆိုတာလေးကိုပြောချင်ပါတယ်